တင်းမီဒီယာတီတီမှစာနယ်ဇင်းသမားတွေတစုတဝေးတည်းမေးမြန်းတာတွေကိုပြန်လည်ဖြေကြားခြင်းနဲ့အတွက်အဓိကရည်ရွယ်ပြီးစာနယ်ဇင်းရှင်းလင်းပွဲပြုလုပ်ရတာပါလို့ကြားပြတ်ရွေးကောက်ပွဲအတွင်နေပြည်တော်ခရိုင်ပုပ္ပတီတီမြို့နယ်မှာဝင်ရောက်ရှင်ပြိုင်မှာဖြစ်တဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဦးဖြိုးစရာတော်ကပြောဆိုလိုက်ပါတယ်အဓိကပြောချင်တာကတော့ကျွန်တော်ဟိုမီဒီယာတွေစာနယ်တွေစာနယ်ဇင်းတွေကဖုန်းနေဆက်ပြီးတော့ဒေးကြမြန်းကြတာရှိပါတယ်။ဒါပေမဲ့လည်းကျွန်တော်ကအချိန်လေးရရကြောင်းမှုလို့ပြန်မဖြေပြစ်နိုင်တဲ့ကိစ္စလေးတွေရှိလာပါတယ်။အဲဒီခါမှာဟိုကျွန်တော်တို့လုပ်ကိုင်ဆောင်ရွက်နေရတဲ့အလုပ်တွေအပေါ်မှာနားလည်မှုရှိအောင်သဘောပေါက်အောင်အခုလိုမျိုးအားလုံးတစုတစည်းတဲ့တနေရာထဲမှာပဲစုံပြီးမင်းမြန်းကျင်တာတွေကိုလည်းမင်းမြန်းလို့ရအောင်စူးစိလိုက်တဲ့သဘောပါ။ရှင်းလင်းပွဲဆိုတာထက်ပြေဆုံးမင်းမြန်းကန်းလို့ပဲအဲ့ဒီစကားလုံးကိုပဲကျွန်တော်တို့ဆက်ပြရတယ်။2012ခုနှစ်မတ်လ2ရက်နေ့မှာတော်ဝင်နှင်းစီခမ်းမမှာကျင်းပတဲ့ဒီစာနယ်ဇင်းရှင်းလင်းပွဲအတွင်းနေပြည်တော်ခရိုင်တီရီလေးမြို့နယ်ကလွတ်တော်ကိုယ်စားလှယ်လောင်းတွေကိုစားဦးဖြိုးစရာတော်နဲ့ဒေါ်ဆန္ဒမင်းတို့ကသတင်းတောက်တွေမေးမြန်းတာတွေကိုပြန်လည်ဖြေကြားခဲ့ပါတယ်။ဟိုအကိုတို့နည်းနည်းအခုလိုမျိုးကြုံတွေ့နေရတဲ့ဟိုကြုံတွေ့ရမှုတွေ ਆ ပေါ့။စိန်ခေါ်မှုလို့သတ်မှတ်လား။စမ်းသပ်မှုတစ်ခုလို့သတ်မှတ်လာကိုအဲ့ဒီမှာသူတို့တွေအနေနဲ့စိန်ခေါ်မှုပဲဖြစ်စမ်းသပ်မှုပဲဖြစ်ပြုလုပ်တယ်ဆိုရင်လည်းပဲတရားနည်းလမ်းကြတဲ့အမျိုးကြုံတွေ့ရအောင်လို့အဲဒူရုကိုရောဒီကပါကိုရောပြီးတော့ဒီသက်ဆိုင်ရာအစင်းစင်ကိုပေါ့အဲ့အကိုတို့နဲ့ဘယ်လိုများပြောကြချင်ပါလဲစိန်ခေါ်မှုပဲဖြစ်ဖြစ်စမ်းသပ်မှုပဲဖြစ်ဖြစ်အခက်အခဲတစ်ခုရင်ဆိုင်လာပြီဆိုရင်တော့ကျွန်တော်တို့ကဘယ်လိုကြော်ဝါးသွားမလဲဆိုတာကိုတော့အဓိကကိုဒီစဉ်းစားပါတယ်အခက်အခဲဆိုတာကတော့လူတိုင်းလူတိုင်းမှာကိုယ်စီကိုယ်စီရှိကြပါပါကျွန်တော်အများနဲ့ပြောနေကြစကားရှိပါတယ်ခလေးတယောက်ပေါက်ရက်ကနေစလမ်းလျှောက်နေတော့မှခဏခဏချော်နေတာပဲလေအဲဒီတော့ကျွန်တော်တို့ကရှိသမျှအခက်အခဲကိုဘလို့ဒီမြဲပစုံချော်သွားသွားနိုင်မှာအောင်းအောင်းမြင်မြင်လမ်းလျှောက်နေတာအဲဒီတော့ကြောင့်မလို့စေဘုံတွေဖြစ်ဖြစ်ပြဿနာပဲဖြစ်ဖြစ်အခက်အခဲပဲဖြစ်ဖြစ်နောက်ဆုံးဒီပြောတဲ့စမ်းသပ်မှုတွေဖြစ်ဖြစ်ဘယ်ရောက်လို့ဆိုကျွန်တော်ချော်ယူရပါအဲ့တခုခုတခုဖြစ်လာတိုင်းကျွန်တော်တို့အေးအွေးတွေတခုပြီးတခုတက်လာတယ်လို့ပဲကျွန်တော်ယူဆပါတယ်။မှန်ပါ့။အဲ့ဒီမှာတရားဥပဒေကိစ္စနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ပါတီက2012ကြားပြတ်ရွေးကောက်ပွဲကိုဝင်ရောက်ရှင်းပြန်ရတဲ့အဓိကအချက်ကလည်းတရားဥပဒေစိုးမိုးရေးဆိုတဲ့အချက်ပါပြီးသားပါ။အဲ့တော့ကျွန်တော်တို့ရဲ့လုပ်ငန်းဆောင်ရွက်မှုတွေမှာတရားဥပဒေနဲ့ညီဖြစ်အောင်ကျွန်တော်တို့ဆောင်ရွက်တယ်လို့အကြိမ်ကျွန်တော်တို့ပေါ်ကံကုန်အချက်တွေကံတန်းချက်တွေရှိတာလေဆိုရင်လည်းဒီအချက်တွေကိုတရားဥပဒေညီနေပဲဆက်ပြီးဖြေရှင်းပါမှာ။ကျေးဇူးတင်ပါတယ်ခင်ဗျာ။လာမယ့်ရက်အနည်းငယ်အတွင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်နေပြည်တော်ကိုလာရောက်မယ့်အချိန်မှာပြည်သူလူထုနဲ့တွေ့ဆုံဖို့ကွင်းနေရာခက်ခဲပုပ္ပတီတီမျိုးနဲ့စိတ်နှံနှုံးကြရာက NLD ပါတီဆိုင်ဘုတ်ဓာတ်နဲ့ခုတ်ဖြတ်ခဲ့ရတဲ့အခက်ခဲစတဲ့အကြောင်းချင်ရာတွေနဲ့ပတ်သက်ပြီးဥဖြိုးစရာတော်ကစာနယ်ဇင်းသမားတွေကိုရှင်းပြခဲ့ပါတယ်။နောက်ပြီးကျွန်တော်ရဲ့မဲဆန္ဒနယ်မြေဖြစ်တဲ့ပုပ္ပတီတီမျိုးနဲ့စိတ်နှံနှုံးဆိုတဲ့ကြေးပေါ်မှာကျွန်တော်တို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဆိုင်ဘုတ်ကိုဒါနဲ့လီးပြီးခုတ်ဖြတ်သွားတဲ့ကိစ္စဒီကိစ္စလည်းဖြစ်ပွားခဲ့ပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးလည်းသိကျင်နေဆိုရင်ကျွန်တော်ရှင်းလင်းပါမယ်နောက်ဆုံးကျွန်တော်တို့ခေါင်းဆောင်ဖြစ်တဲ့ဒေါအောင်ဆန်းစုကြည်နာမည်နေပြည်တော်ခရီးစဉ်မှာကွင်းနေရာအခက်အခဲတွေအဆင်မပြေမှုတွေဒီဟာလေးတွေကြုံတွေ့ခဲ့ရပြီးတော့ဒါတွေကိုကျွန်တော်တို့ဘယ်လိုဆက်လက်ရင်ဆိုင်တိုက်ပွဲဝင်နေတယ်ဆိုတဲ့အကြောင်းလေးကိုလည်းကျွန်တော်ရှင်းလင်းတင်ပြချင်ပါတယ်ကျွန်တော်တို့အနေနဲ့ကျွန်တော်တို့ကောင်းဆောင်လည်းဖြစ်တဲ့လူလူကောင်းဆောင်လည်းဖြစ်တဲ့ဒေါအောင်ဆန်းစုကြည်နေပြည်တော်ကိုလာဖို့ရှိတယ်။အဲ့ဒီမှာလည်းဒီလူလူနဲ့အထူးတွေ့ပြီးတော့မိန့်ခွန်းပြောဖို့ရှိတယ်။ဒါပေမဲ့အဲ့ဒီအခြေအနေကအစပထမမှာတော့ချုံးမွေ့နေပြီးတော့မှနောက်ပိုင်းမှာအနေငယ်အဖူးထက်လေးတွေဖြစ်လာတာရှိပါတယ်။အဲ့ဒီနောက်စာနယ်ဇင်းသမားတွေကတိလိုရာတွေကိုမေးမြန်းခဲ့ပြီးဥဖြိုးစရာတော်မှနေပြည်တော်ခရိုင်အတွင်းလွတ်လပ်စွာမဲဆွယ်စည်းရုံးခွင့်နဲ့ပတ်သက်ပြီးကွင်းနေရာအခက်အခဲကြုံတွေ့နေရတဲ့အကြောင်းပြောကြားခဲ့ပါတယ်။ဟုတ်ကဲ့ကျွန်တော်ကလောကဘုရားတည်နေလို့ပြောချင်လို့တော့ဒီလိုရှိရင်မဆန္ဒကသူ့ရဲ့စုံလေးကောင်းမှဖြစ်ပါမယ်။ဒီအခြေအနေမျိုးတွေကောင်းမှဖြစ်ပါမယ်။ကျွန်တော်အနေနဲ့ရုပ်ွက်ချုပ်ပြီးပြရမယ်ဆိုလို့ရှိရင်တော့တီရီဒေညိုနဲ့ပြောလို့ရတဲ့ဘုရားတည်ရီစုံဒီဒီဩဒရာဒီဒီအဲ့ဒါဒီဒီအဲ့ဒီဒီမျိုးနဲ့ဟာကိုမင်းသူရောက်ရှင်ပြန်ခဲ့ဩဒရာဒီဒီကဘယ်လိုကျွန်တော်တို့ဂျန်နေဒီဒီ၃မျိုးတွေကကွင်းနေရာတွေဖြစ်ခဲ့တာ
နေပြည်တော်ခရိုင်တီရီလေးမြို့နယ်မှာရှိတဲ့မဲပေးပိုင်ဝင်ရှိတဲ့လူဦးရေအနည်းအများကွာခြားမှုနဲ့ပတ်သက်ပြီးလဲပြောဆိုခဲ့ကြပါတယ်384ယောက်လူစီးရင်ပိတ်နေမယ်ဒီနေ့ကျွန်တော်တို့ရရှိတာကတော့5424ဆိုပြီးဖြစ်သွားပါအဲ့ဒီတော့မဲပေးပိုင်ဝင်ရှိတဲ့လူဦးရေကဘာကြောင့်မလို့အနည်းအများကွာခြားရလဲသူတို့ကအခုဒုတိယကြိမ်ဒီ by election မှာဝင်ရမယ်မဲပေးခွင့်ရှိတဲ့လူဦးရေဘယ်လိုရွေးတယ်လဲလို့ကျွန်တော်တို့ပြောသူကဒီဒေတာမှာ6လတီတီ24နေတဲ့လူဖြစ်ရမယ်နောက်တစ်ခုကပထမအခြေအနေမှာမဲပေးခွင့်မရခဲ့တဲ့လူတွေမဲပေးလို့ရှိပါဘူးလေအဲ့တော့ဟိုသူတို့လူကြီးအပြောင်းလဲကအဲ့လိုမျိုးနည်းသွားတာဖြစ်တယ်သမရဥသိမ်းစိန်နဲ့ဒုတိယသမရတီဟသူရတင်အောင်မြင်းတို့အရွေးချယ်ခံခဲ့တဲ့နေပြည်တော်ခရိုင်မှာဝင်ရောက်ရှင်ပြန်ရတဲ့အခြေအနေနဲ့ပတ်သက်ပြီးဥဖြိုးစရာတော်ကအခုလိုဖြေကြားခဲ့ပါတယ်ဥဖြိုးစရာတော်ကလို့နေပြည်တော်မဲဆန္ဒရှင်ကိုရောက်ရှင်နဲ့ဆက်ခံခဲ့တယ်ဒုတိယခေတ်ကလေဥတဲ့ချက်ခွဲဆိုတဲ့ချက်ခွဲကောင်းတဲ့နေရာရှိတယ်ဒါပေမဲ့ဒီနေရာတက်တော့လေဒီကဲအမာခံနေရှိတယ်နေပြည်တော်နေရာမျိုးမှာဘာကြောင့်လဲလို့ဆုံးဖြတ်တယ်ကျွန်တော်တို့တွေအနေနဲ့နိုင်ငံရေးကတက်ကြွလို့ရှားတဲ့ benefits ပေါ့ဗျာအဲ့ဒီဘဝကရင် politician တယောက်အနေနဲ့စတင်လုပ်ကိုင်လို့ဆိုကြတဲ့ပုံကနိုင်ငံရေးသမားအနေနဲ့ရည်ရွယ်ချက်တွေဆိုကြတဲ့ပုံကရွေးကောက်ပွဲဆိုတာဖြတ်ကိုဖြတ်တန်းနေနေရပါဘူးအဲ့လိုမျိုးဖြတ်တန်းတဲ့နေရာမှာမိမိရဲ့ပါတီအင်အားကြီးမားတဲ့နေရာရှိနေတယ်မိမိပါတီအင်အားနေတဲ့နေရာလည်းရှိနေပါတယ်အင်အားကြီးမားတဲ့နေရာကိုကျွန်တော်တို့တာဝန်ကျနေဆိုရင်ပုံပြီးအင်အားကြီးထွားလာအောင်ကြိုးစားမယ်အင်အားနည်းတဲ့နေရာမှာကျွန်တော်တို့တာဝန်ကျတယ်ဆိုရင်ကိုယ်ပါတီအင်အားကောင်းအောင်ကြိုးစားမှာပါအဲ့ဒီအတွက်ကြောင့်မို့လို့ရွေးကောက်ပွဲကိုဝင်ရောက်တဲ့နေရာမှာဘယ်လိုနေရာမျိုးမှာပဲဖြစ်ဖြစ်ဘယ်လိုနေရာမျိုးကိုပဲဝင်ရောက်ရှင်းလင်းရမယ်ဖြစ်စေကျွန်တော်အနေနဲ့ဆုံးဖြတ်ချက်တော့မရှိပါဘူးနေပြည်တော်ခရိုင်မှာတခြားပါတီတွေနဲ့ရှင်ပြိုင်အရွေးခံရတဲ့အပေါ်ကြုံတွေ့ရတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးလဲလွတ်တော်ကိုယ်စားလှယ်လောင်းတွေကစာနယ်ဇင်းသမားတွေကိုရှင်းပြခဲ့ကြပါဗျာ။မန္တလေးရှိတာဆိုတာကတော့ကျွန်မနဲ့တိုင်ရက်ပါတီကတော့စက်နိုင်ပြည်ပါတီတစ်ခုပါ။သူမှာရေးထားတာကတော့ဟိုပေါ်လမ်းတွေသမားတွေဆောက်ပြီးတာလို့ဒီလေစက်နိုင်ပြည်ပါတီကအခုပြရအောင်ဒေသမားတွေအတွက်ဝေးချပေးတာလို့ဒီစက်နိုင်ပြည်ပါတီကကျောင်းသားတွေအတွက်ကျောင်းစီထုတ်ပေးကြတာမျိုးလည်းတက်နေကြတယ်ပါလို့သူကတော့ဒီလိုမျိုးပြောထားပါတယ်ဒါပုံစံပေါ်ချက်မှာပေါ့နော်ကျမတို့လည်းတော့ဒီမှာမရှိဘူးထားပါဘူးကျမတို့ကဘာလို့ဒီလိုမှလည်းမပြေးထားပါဘူးဘောဆန်းစုကြီးကိုတိုင်ကလည်းကျမတို့ကဖြစ်ခဲ့ပါပေးပါမယ်ညာပေးပါမယ်ဆိုတော့ဒီလိုပေးခဲ့ပါဘူးကျမတို့ကတော့အတတ်မှိုင်ဆုံးလေးပဲကျမတို့စူးစမ်းပေးမယ်အခုချင်းတော့ကျမတို့လေးဆိုလို့ရှိရင်ဟိုဘုံကျွန်တော်မြန်မာတော့အဲ့ဒီလေးတော့ရှိဘူးကျမတို့ဒီနေပြည်တော်ပေါ့နော်ပြည်မနာမှာတော့ဒီလိုရှိရဲအဲ့ဒါမှလည်းဆိုရေပောက်ဝင်လို့ရှိရင်ရေပောက်ပဲဒီဖိတ်စာပေါ့ကျမအဲ့ဖိတ်စာလေးတိုက်ထားပါတယ်အဲ့ဖိတ်စာလေးမှာဝန်ထမ်းတွေကသူတို့ဘဝလေးတွေအတွက်လည်းတစ်ခုလောက်ရှင်းပြပါတယ်သူတို့အတွက်ကိုဘလို့ဘယ်ဟိုကျေးဇူးထားပါလဲတဲ့ယူသားမျိုးတွေကိုဆွဲဆိုတာပေါ့ကျမအဲ့ဒါလေးကိုပဲရေးထားလိုက်ပါတယ်ကျမသူတို့ဘဝလေးတွေအတွက်ပေါ့နော်ကျမကတော့မဲချက်မှားကြပါလေမဲချက်မှားလို့ရှိရင်ကျမတို့ရဲ့အနာဂတ်ကိုနိုင်လွယ်သွားနိုင်ပါလေကျမရေးထားပါရဲ့နောက်တည်သူဝန်ထမ်းဆိုတာကလည်းဒီလူတွေကပြူနေပါပဲတည်သူဝန်ထမ်းတွေမပါတဲ့နိုင်ငံရေးဟာပြည်သူ့ရဲ့စီနိုင်ငံရေးဖြစ်နိုင်ပါဘူးဝန်ထမ်းတွေရဲ့ဟိုပိတ်မှောင်ရတဲ့ဘဝကိုနိုင်ငံတကာနဲ့ရှင်းမောင်းတန်းပြီးအဆင့်တန်းရေးချင်းနေတဲ့ပြည်ပါတဲ့ဘဝတွေဖြစ်ပေါ်တာကိုကျမတို့စူးစမ်းပေးချင်ပါတယ်မိမိလာတာအဆင့်တန်းနဲ့ဘုံတွေကရှိတဲ့ဝန်ထမ်းဘဝတွေဖြစ်ပေါ်လာအောင်စူးစမ်းပေးချင်ပါတယ်ကျမအဲ့လိုလေးတွေတော့သူတို့ကိုပြောပြထားကြားပြတ်ရွေးကောက်ပွဲကျင်းပဖို့ကြားကာလတလတာလိုတော့တဲ့အချိန်အထိနေပြည်တော်ခရိုင်မှာဝင်ရောက်ရှင်ပြိုင်ရွေးခံမဲ့ဦးဖြိုးစရာတော်ဒေါ်ဆန္ဒမင်းဦးနိုင်ငံလင်းနဲ့ဦးမင်းသူတို့အနေနဲ့အခုအချိန်အထိမဲဆယ်စည်းရုံးမှုအတွက်ကွင်းနေရာခက်ခဲနဲ့ကြုံတွေ့နေရဆဲဖြစ်ပါတယ်ရှင်ပါတီတွေတတိပုဂ္ဂလတွေအားလုံးကတော့လွတ်လပ်ပြီးပြတ်သားတဲ့ဒီမှာကိုချက်ဖို့တောင်းဆိုနေကြပါ